มองพิจิตรปาร์ตี้ NMSP ก็ NC พี่เอพื่อดูยังยิ่งเชยลงเงินสิอุตส่าห์เพื่อ PBS ที่เนี่ยดูสิ่งก่อนสิ่งนี้ตัวอย่างตัวส่งแม่ยิ่งเชยตัวส่งสุนิบารีมาป่าวอินเตอร์ยอดมาหมดตัวบุลูนี่บีดอกูเปิดบุเดสาร์มาฮิดาชาบาร์เอสิ่งก่อนสิ่งก็เพิกขอเรนี่บีดอกูตัวส่งสุนิบารีกู PBS ที่เนี่ยดูตัวอย่างมาหมดตัวบุสบีนี่บีดอกูเปิดบุเดสาร์มามองพิจิตรปาร์ตี้ NMSP ก็เช็ดดูยิ่งตาชาราพิจิตรโลPBSG อุตสาหกรรมที่พูดวิบมุจิคโอกาก็เปรียบเลยผู้บังสังเกตเห็นเขาชอบชาเลยตัวผมอยู่ในบิโรก็เรามาตัวเราบุบตัวเราในบิโรตัวไรมาสุนุไรมาตัวเราเสมาพี่บุบเลยแต่เจ้าตัวในบิโรสุนุไปเรามาตัวเราบุบแต่เนี่ยตัวยอดที่ส่งมาเองมันเราบุบเราดูสารมันดูยาบันที่สารตัวในบิโรปีเดียสาบเราจะมาดูพัดยาโลจ้าบันมุมบีดีปาร์ตี้ NMSP นี่เนี่ยစစ်ကောင်စီနဲ့တွားရောက်တွေ့ဆုံမဲ့ဆွေးနွေးပွဲတွေမှာ PPSG နဲ့အတူမပါဝင်ရတဲ့အကြောင်းနဲ့ပတ်သက်ပြီးဖော်ပြထားတာလို့ဗိုလ်မှူးကြီးခိုးအုတ်ကာကဆက်ပြောပါတယ်။တနာတော့သူပြောတာတော့မကြောက်ဘူးကသူစာထဲမှာတော့ဒီတစ်ဖက်ဆောင်နေဆွေးနွေးတာပဲရှိတယ်သူတို့ဟိုဘယ်တော့ကမှသူတို့ဟာပေါ့ဆွေးနွေးချက်တွေကအရေးတည်ယူမရှိဘူးပေါ့ဗျာ။အဲ့ဒါအဲ့လိုတော့ပြောတာကြားလိုက်တာ။မွန်ပြည်သက်ပါတီ NMSP ကနေပြည်တော်ကိုတွားရောက်မဲ့တွေ့ဆုံဆွေးနွေးပွဲတွေမှာPBS ဒီနေ့အတူမပါဝင်တော့ပေမဲ့တခြားလှုပ်ဆောင်ရမယ့်အခမ်းကဏ္ဍတွေမှာတော့ပါဝင်နိုင်ဖို့ညှိနှိုင်းနေတယ်လို့ PBS ဒီဦးဆောင်ကော်မတီအဖွဲ့ဝင်ဗိုလ်မှူးကြီးခွန်ဥက္ကာကဆိုပါတယ်တို့တော့ဟိုပါပဲကျွန်တော်တို့အပြာနာညှိနှိုင်းနေတော့မှာကြဘယ်လိုကဏ္ဍပါမလဲဘယ်လိုကဏ္ဍမပါနိုင်ဘူးလဲဆိုတာညှိနှိုင်းနေတယ်နော်ပါတော့ပါမှာပါတချို့ဟိုဥပမာဗျာဟိုနိုင်ငံခြားရေးလုပ်ငန်းတွေမှာပါနိုင်တာပေါ့နိုင်ငံခြားသွားတာလို့နိုင်ငံခြားအကူအညီတွေရယူပါတော့အဲ့ဒီကိစ္စကြတော့မြေပြည်တော်နဲ့လည်းမဆိုင်ဘူးနဲ့အဲ့ဒီလိုမဆိုင်တဲ့ကိစ္စတွေမှာကြတော့ပါဝင်လိမ့်မယ်လို့တော့ကျွန်တော်တို့ယူဆတာပါဗျာ PPSG ကို NCA အဖြစ်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့ဆက်ဖွဲ့နဲ့ဖွဲ့စည်းထားတာဖြစ်ပြီးစစ်တပ်ကအာဏာသိမ်းပြီးနောက်အဖွဲ့ဆက်ဖွဲ့ထဲက9ဖွဲ့သာစစ်ကောင်စီနဲ့ညီချင်းရေးတွဲဆုံဆွေးနွေးမှုတွေဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်မွန်ပြည်သက်ပါတီ NMSP ကလည်းအခုလိုမျိုးနေပြီးတော့တွဲဆုံဆွေးနွေးပွဲတွေကိုတက်ရမှာမဟုတ်တော့ဘူးလို့ပြောဆိုလိုက်တဲ့အတွက်အဖွဲ6ဖွဲ့ကပဲစစ်ကောင်စီနဲ့ဆွေးနွေးပွဲတွေကိုလှုပ်ဆောင်ရတော့မှာဖြစ်ပါတယ် PPSG အဖွဲ့ထဲမှာပါဝင်ပြီးနေပြီးတော့တွဲဆုံဆွေးနွေးပွဲတွေကိုဆက်လက်လှုပ်ဆောင်မယ့်အပြည့်အဖွဲ့တွေကတော့ကရင်ငင်းချင်းရေးကောင်စီ KNU KNLPC ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSA ရခိုင်ပြည်လူမျိုးရေးပါတီ ALP ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKBA ပိုးမျိုးသားလူမျိုးရေးအဖွဲ့ချုပ် PNL နဲ့လောက်ဒီမိုကရက်တစ်အစည်းအရုံး LDU တို့ဖြစ်ကြပါဗျာ